มิงลาบ้าทีนี้มาลูเมียนน่ะโชโก้ไปลูยูยามเลยสุดาโก้เปียไปบ้าไหมลูเย่เมียนน่ะก็อู่กางว่าลีบีโออีสเวียร์อะไรพี่เด็ดด้วยอู่กางว่าลงนี่มาเลยลงนี่อะไรพี่เด็ดด้วยสักลงเย่ตีโอริยาจะนั่งสวายหัวสาบีโออีสเวียร์ไรบ้าไหมเมียนน่ะอัตเตอร์โก้ยังอีสเวียร์เปียบ้าไหมเมียนน่ะอัตเตอร์พี่เด็ดด้วยนักข่าวว่าเลกามาชีบ้าไหมเลสันดามาหน้าหน้าไหนโก้ยี่เปียอยู่ไรบ้าไหมยิ่งอะไรอะไรโก้อยู่บ้าไหมเออจะนั่งป้ายูไรโก้ทับบีโอเทียมาพี่บ้าแล้วไปอยู่ไรมามาเทกันมาเมียนาโก้จะนอนรู้ตรงไปไปมาไหมเป็นนายโชโก้ตรงไปไปไรไหมเออไอ้ที่ตรงไปมาไปแล้วสุดหรอหน้าผู้เย่เมียเขาเย่หน้าเขาเย่มีอยู่เย่บ่อ่ะเชื่อมาดีเลยจะนอนวิดีโอเดินได้ข้ามาอารมณ์เปลี่ยนไปเปลี่ยนไปถ้าถ้าวิดีโอเปลี่ยนไปแล้ววะเนาะแล้วไปอยู่จะมีเราอยู่ไรไหมถ้าเราเมียนาอัดเดนี่ถ้าวะเนาะเมียนาก็ไปกูสองนะเป็นยาสองแม่หม้อแม่งงแม่อะไรส่วนชูดีอาเปลี่ยนวิดีโอเปลี่ยนเรื่องตัวไหนมาเนี่ยเออปงตีเมียนะมาทารุ่มยาววะเนาะถ้าเราตู้เย่แต่ดีโอริยาเปียบยาไปไหมลูตู้ปูโชชินายมาเลยเราเดี๋ยวมาเลี้ยงเย่ประคองในทาราบีแต่ทีนี้เมียนายาชูไปเยอะมาพี่เดดเวทมาจะเราเมียลงหัวเท่าไปเมียนาเนี่ยมาเมียลงตะลงนั่นตะลงเนี่ยกว่าวิจามาเมียลงตะลงสาชาบาเลยเราจะเราเมียลงหัวสาบีรอสวยเราไม่สวยเมียเขาหัวสาบีรอสวยมาพี่บาเลยถ้ามาจะเราเมียลงหัวเชนีโลรวยกูมาบ่เนาะอะไรมาเมียลงตะลงสาชาไรบ้าไปจ้องเลยสุดรอเมียเนี่ยลงตะลงเนี่ยตะลงจามาช่างใครหนาเนาะเนี่ยเขาเนี่ยคู่จามาช่างใครหนาพอปุ๊บแล้วดีเนี่ยลงคู่เนี่ยลงเนี่ยเชิดกูจะเราจะช้าไหมบ่เนาะแล้วดีมาเนี่ยลงเนี่ยเชิดกูช้าไหมส่วนไอ้ยังโซ่ดีเนี่ยลงอ่ะเอากูมาเยาว์ตัวเอาเอาปูเต็มตัวเอาอะไรยามยิงกูจะเอาพ่อว่าลีนี่ยาอะไรบ้าไอ้ที่เดี๋ยวมาลีร้องกวนลีพี่ๆจะเรายาอะไรยาบ้าเนี่ยน่าพักกูบ่เนาะหนีตัวไอ้ที่ลีร้องกวนลีเดี๋ยวมาเนี่ยลงกูเท่าไรไหมส่วนแต่พักจีแต่พักตีไม่พี่ตัวบ้าไอ้ที่ลีดังกว่าก็ทราบอยู่แล้วสวยกระไรหนีมาเนาะลีดังกว่าไม่หนีหรอกสวยเนี่ยลงเนี่ยจี้ตีผิดตัวไหนรู้อปอยอกดาออยอกดาမျိုးนี่ผิดตัวไหนมาเนี่ยเออพี่ตู้เนี่ยดิไลน์บ่มาทราบอยู่แล้วฉะท่าได้ดิไลน์บ่เนาะนักผู้ไลน์เนี่ยคงไลน์นักคงไลน์มีอยู่ไลน์ไอ้ดิลีไลน์ก็กว่าวิตุหนีเด้ถ้าก็ปုံมาอนิถาเนาะบ่ตัวดางงตัวดาสวยกว่าวิดิเปียงเลยตัวไหนมาเนี่ยไอ้ดิไลน์บ่มาเว้ยนักคงโตินไล่บาเด้ตู้เนี่ยกว่าวิดิโกตะคาเด้ฉิ่งหนีทามาทราบอยู่แล้วฉะกระไรอะละยามิงโกเราအကွာဝေးတွေကိုတချာလေးချထားမှာပဲအဆင်ပြေမှာအဲ့လိုမျိုးအစကလေးကမချထားပဲနဲ့ကွာချင်းတလို့ကွာမယ်အလျားမြင်းမှာလွဲသွားပြီဆိုရင်မျက်နှာရဲ့အချိုးကလည်းလွဲသွားမယ်အဲ့နေရာမှာဘလို့တွေလွဲသွားလဲဆိုတော့မျက်နှာအပူပူလေးဖြစ်နေတာမျက်နှာရဲ့အရှိကြီးဖြစ်နေတာအဲ့လိုမျိုးတွေဖြစ်သွားနိုင်ပါလေနှာခေါင်းရဲ့အောက်မှာစက်ဝိုင်းတဝိုင်းစာရှိမယ်စပြီးတော့ပုံစဆွဲလိုက်ရင်စက်ဝိုင်းနဲ့စပြီးတော့ဆွဲလိုက်တယ်အဲ့ဒီစက်ဝိုင်းရဲ့အဆုံးနေရာမှာနှာခေါင်းရှိမယ်အပေါ်နှာခေါင်းတော့လကောက်အလယ်မှာတော့လကောက်အောက်မေးစီမှာတော့လဒီအောက်နှာခေါင်းဒီအချိုင်လေးနားမှာတော့လကောက်ရှိနိုင်ပါလေဒါတော့နှက်ခန်းကိုတော့ချိန်ညှိပြီးတော့ဆွဲရမှာဖြစ်ပါလေ။နေရွက်ကဒီမျက်ခုံးလိုင်းเนาะမျက်ခုံးလိုင်းကနေပြီးတော့နှက်ခေါင်းလိုင်းဒီကိုရှိပါမယ်။နေရွက်ရဲ့အရှိပါ။ဒါဥတည်ထားမယ်ဆိုရင်လိုင်းနေရာလဲစပြီးတော့ရထားတဲ့နေရာမှာမှတ်ကမယ်ဆိုရင်တော့အကွာဝေးနေရွက်တွေကသေးသွားတာကြီးသွားတာမဖြစ်တော့ပါဘူးเนาะ။ဒါတော့မျက်လုံးလိုင်းကနေပြီးတော့မျက်လုံးသားကနေပြီးတော့နေရွက်ကိုအပေါ်နှက်ခုံးလိုင်းစီကိုထိသွားမယ်။အဲနေပြီးတော့အောက်ကိုပြန်ပြီးတော့နှက်ခေါင်းလိုင်းဒီကိုဆွဲချရမယ်။အချို့နေရွက်တွေဆွဲထားတာအရှိကြီးဖြစ်သွားတာဒါမှမဟုတ်တူတူလေးတွေဖြစ်နေတာဒါမျိုးတွေဆိုရင်ဒီအကွာဝေးတွေကိုစကလေးကချိန်ဆထားမယ်ဆိုရင်အဆင်ပြေနိုင်တယ်ခုကတော့ပုံချမ်းကိုပဲရပြမှာနော်မျက်နှာအချိုးအစားကိုဘယ်လိုယူလာလဲဆိုပြီးတော့ပြောပြတာဖြစ်ပါလေတော့ပုံကဒါပုံသူဆွဲတာမဟုတ်ဘူးနော်ဟုတ်ပြီဒါဆိုရင်ဒါမျက်နှာပုံမှန်အနေထားအဲ့တော့နောက်ထပ်ကျွန်တော်တို့နောက်ထပ်ပြန်ပြီးတော့ညာဘက်ကိုလှည့်နေတယ်မျက်နှာအချိုးအစားဘယ်လိုယူမလဲတော့ထုံးစံတိုင်းစပြီးတော့ဘက်ကိုပဲလှည့်လဲစဝိုင်းကိုစပြီးယူရမှာဘာကြောင့်လဲဆိုတော့လူရဲ့ခေါင်းကအဝိုင်းကြီးအလုံးကြီးဖြစ်နေလို့အဲ့တော့ပြီးတော့ညာဘက်ကိုလှည့်နေတယ်ဆိုတော့ညာဘက်နှာတန်းကဒီဘက်ဘေးဆုံးကိုဖြစ်သွားမယ်နော်မျက်နှာကမော့ထားမယ်ဆိုရင်ဒီလိုင်းတွေကစောင်းနိုင်တယ်ပေါ့နော်နှာတန်းလိုင်းကစောင်းသွားနိုင်တယ်အဲ့တော့အကွာဝေးလေးလိုင်းကိုယူမယ်မျက်နှာရဲ့အချိုးက3ချိုးအကွာဝေးအလိုင်းဆိုရင်3လိုင်းပေါ့နော်3အကွာဝေးအပိုင်းဆိုရင်3ပိုင်းအဲ့တော့အဲ့ဒါကအတက်အနေထားနဲ့အတူတူပဲအဲ့တော့ဒီမှာဒီဘက်မှာကျွန်တော်ဆော့ဝိုင်းလေးဘေးဥပုံလေးယူလိုက်တယ်အဲ့ဒီဘေးဥကို၄ချမ်းချလိုက်မယ်၄ပိုင်းပိုင်းလိုက်တယ်အဲ့ဒီတောင်ဆုံးကနေရာက၂ရွက်နေရာအကြောင်းဒီစဝိုင်းလေးဘဲဥပုံလေးယူလိုက်တာလဲဆိုတော့လေရွက်ရဲ့နေရာကိုသတ်မှတ်ခြင်းလို့နေရာသားတို့မှန်ကန်ခြင်းလို့ဒါဆိုရင်မျက်ခုံးလိုင်းပေါ်မှာမျက်ခုံးကိုရေးဆွဲမယ်ကိုကတော့ပုံလေးတွေကမျက်နှာစူးစားကိုအလွယ်ကူပေါ်ပြတာဖြစ်တဲ့အတွက်ပုံလေးတွေကနိုင်ငယ်သိနေပါတယ်သိဒီဖြစ်စေကြီးဒီဖြစ်စေမြစ်ဒီပုံမျိုးဖြစ်စေအချိုးစားကအတူတူပါပဲနော်အဲ့တော့ဒီနာတန်ကလေနှာခေါင်းဆိုတာမျက်နှာတစ်ခုလုံးမှာနှာခေါင်းကဖူးထွက်ဆုံးဖူးထွက်ဆုံးဆိုတော့နှာခေါင်းကိုရှေ့ကိုထွက်ပေးရမယ်အောက်လိုင်းတွေကိုဒီနှာခေါင်းရထားတဲ့အထိကိုသွားပြီးတော့ဖတ်လို့မရဘူးအဲဆိုနှာနှံကြီးရဲ့ရှေ့ဘက်မှာနှာခေါင်းအလက်ရလိုင်းပေါ်မှာသူ့ရဲ့အထက်ကိုနည်းနည်းလေးတိုးပေးရမယ်
ดาไปได้นี่ถ้าตัวนั่งเงียบเลยตัวอะไรนี่ยายเนาะปีที่มานักข่าวยีปีไหมไปได้นี่ถ้าพี่เดียด้วยนักข่าวอะไรปีที่สองนามียาไหมนักข่าวพี่ยีมีน้อยไอ้ที่ปูนี่มาแล้วมาแต่เช้าไม่มีอะไรเนาะอุบมาแล้วพวกเราหมอกทาร์เลยแล้วพวกมูมียาไหมแต่สองสองในเด็กกามาแล้วพวกมูยังพี่อยู่ไม่มีน้อยอุไอ้ที่จะบอกมีไปเนาะเอามานักข่าวยังเอามาสวัสดีลุงจ๋าอากัวเวชียาไหมอากัวเวดีก้าแล้วก็เลยเชนี่ทำไหมดีอะไหมเป็นเนี่ยเป็นเนี่ยส่วนเป็นลูกเราที่กว่าเวลาส่วนยันไหนตีอุรีดีดีอุตีทำไหมส่วนเนาะยี่ส่วนยันได้เลยกูไหมตัวดีอยู่เนี่ยส่วนแต่ตัวมาลาตัวมาหอบุอะไรเจี๊ยสุราชีบาร์เลยใส่กันตีตัวบีเปียบยาไรลูตีตัวบีเตียนอยู่ไรลูตีตัวบีส่วนยี่ใส่ตีสุราตีตัวบีใส่ตีเลตีสุราชีบาร์เลยแล้วก็เลยตีอะไรไหมเลตีบูด้วยจะเอาเนี่ยส่วนอะไรเจี๊ยบูด้วยบาร์เลยทำมาชูซาลิมังคาลามาบ้าแล้วนี่มันยังลงหัวยี่ส่วนไหมยังลงหัวยี่ส่วนเนี่ยขามายังลงยังทีไม่ได้ในท่าสุดหรอกปงนะจ๊ะปงนะนางาจำอยู่เปียวเนี่ยบอลเนาะแต่นี่ก็โอ้ข้าเนี่ยแต่ไทยเนี่ยเนี่ยเปียวเปียวรู้ไม่ยากผู้เมียลงส่วนเมียลงยังตีกูดีเมียลงมาเมียจีชีเลยไม่ในท่ามิวไปเจ้าในท่าโมในท่ามิวงในท่ามิวเนาะเมียส่วนชีเลยด้วยแต่เมียลงว่าตีเดินนักข่าวอะไรมิวส่งชีเลยนักข่าวเนี่ยอะไรมิวส่งชีเลยอารมณ์มิวส่งตะคู่จีนตะคู่จีนสีโก้เลยเจียนปีมาดีเมียนาสีโก้ตัวละเราจะรู้ที่ลูกปงดูกว่ากองกองเลยส่วนแต่เชนส่วนเนาะจะรู้ดีแค่ไม่จีอามันสีมาลาบิโอตัลุยาวาเลยลูกบงนุ่งเต็นนันอิชิวาเลยเชิงการเลยบิโอซาบิเตมีราวาเชิงการนิมยาสวาลีจีมีมาไปนายมีสมาลูกบงดูตัวบิโอยิสวยาราวาจันโอรุสีมาเราว่าอักวะชาบิกูยิสวยนี่สวีดามันเดมาวุเนาะไอ้โลอักวะชาเนี่ยโอรอเต็นเนี่ยตัวโดดีโลเชิงการละตันยิสวยนี่ดีชูซาดีโกบลูมามีบลูยิสวยาเลยสวาดีโกละตันยิสวยนี่ดีเนี่ยไปเต็นนามาเต็มยาบิราพิบาเลยเต็นนันเชิงการดูว่าติดตัวมาลาบิโอไอ้โลเซมบิโอFacebook มาอากูติดต่อหน้าเมลีเคเบจีอามามซีโร่ใจฉาลายเอยากูหน้าเมเน่ติดต่อหน้าเมเบ้โปรไฟล์ก็เลยติดต่อโปรไฟล์เมปงลิชิบามะเพจลิชิบามะไอรีเพจมาลาบิโรอัลโลยาวาเลยตัดเชนเนตุบ้ามาตัดเชนเนตุมยาก็เลยยาเลยจันโอ้ดีติดต่อมาเปียบิโรเต็งกันซาดิเปียบิโรข้ามเฮวิมยาออกมาบ้าไอเย็นโอ้เปียตัวละก็จันโอ้ลูกเชนจีเนมาอินเทอร์เน็ตไลน์นี่พิจารณาลูกบ้าอากูอินเทอร์เน็ตไลน์เปียบิโรยาเลยนี่ยาพิจารณาด้วยเปียบิโรปัญญาดานาวิดีโอรีเปียบิเตปีบามะအဘိဓာဆိုရင်ညာဘက်ကိုလဲတဲ့မျက်နှာအနေထားပြီးဘယ်ဘက်ကိုစောင်းနေတယ်မျက်နှာအနေထားကိုပြန်ပြီးတော့တင်မယ်အဲ့တော့ဘယ်ဘက်ကိုစောင်းမှဖြစ်တဲ့အတွက်နှာတန်းကဘယ်ဘက်ကိုပြီးသွားပြီတောင်းလိုက်မြင်းနော်တောင်းလိုက်မြင်းနှာတန်းကဘယ်ဘက်မှာရွှေ့လိုက်ပြီအဲ့တော့စောင်းဝိုင်းလေးထုံးစံတိုင်းဝိုင်းလိုက်မယ်တစ်ဖက်ကိုလှည့်နေတာဖြစ်တဲ့အတွက်နေရွက်ကလည်းတစ်ဖက်ပဲမြင်ရမယ်တစ်ဖက်ကကွယ်သွားတယ်နေရွက်မရှိတော့တာမဟုတ်ဘူးနေရွက်တစ်ဖက်ကကွယ်သွားတာအရင်ဆုံးပုံတွေကိုစပြီးတော့ဆွဲတော့မယ်ဆိုရင်မျက်နှာရဲ့ရှိတ်ကိုချပေးရတယ်ပုံနေဆွဲတဲ့ခါမှာရှိတ်ဆိုတာကပုံနေတာမျက်နှာဆွဲလဲဘယ်လိုပုံနေထားလဲမော့နေတာလားငုံနေတာလားအတက်နေတာလားစောင်းနေတာလားရှိတ်ဆိုတာကမျက်နှာမှာပဲမဟုတ်ဘူးအသီးနှံနေမှာဆိုလဲအသီးနှံလဲအိုးလေးဆိုလဲအိုးလေးလဲလှဲနေတာလားထောင်းနေတာလားအသီးနှံနေဆိုလဲဘယ်လိုအနေထားမျိုးနဲ့ရှိနေတာလဲပကံခွာရောက်တွေစောက်တွေအားလုံးဟာရှိတ်တွေနဲ့ဖွဲ့စည်းထားတာပုံနေတာနေနဲ့ဖွဲ့စည်းထားတာအဲ့ဒီပုံနေတာကိုအရင်ဆုံးရေးဆွဲပြီးတဲ့ခါကျမှကျွန်တော်တို့ရဲ့လိုချင်တဲ့ပုံကိုပြန်ပြီးတော့နောက်ထပ်အဆင့်ပြန်ပြီးတက်ရတာအဲ့တော့အခြေခံ basic ရှိတ်တွေကိုပြင်တတ်ကြည့်တာရေးဆွဲတက်ပြီဆိုမှနောက်ထပ် level တွေအဆင့်တွေထပ်ပြီးတော့ဆွဲရမယ်ခုတော့ဘယ်ဘက်ကိုလဲနေတဲ့မျက်နှာအနေထားပယ်နဲ့ညာနဲ့တချို့ကြောင်းသားတွေရှိတယ်တင်သားသားတွေရှိတယ်ဘယ်ဘက်ကိုပဲဆွဲတက်တယ်ညာဘက်ကိုမဆွဲတက်ဘူးတမျိုးကြီးဖြစ်သွားတယ်ဘာကြောင့်လဲလက်ရဲ့ပယ်ကိုပဲဆွဲနေတဲ့အတွက်ညာဘက်ကိုမဆွဲတက်တော့တာလက်ရဲ့အလေးချင်မရှိလို့နော်အဲ့တော့ပယ်လေးချင်တဲ့ခါမှာပယ်ရောညာရောလေးချင်ရမယ်အခုနှာခေါင်းကိုဆွဲမယ်နှာခေါင်းကြီးကတချို့အများအားဖြင့်ဒီတင်သားသားတွေကြောင်းသားတွေနေတဲ့နှာခေါင်းကြီးကနှာခေါင်းရဲ့ရှေ့ကိုထွက်နေတယ်အဲဆိုရင်ဒါရိုးရိုးရှင်းရှင်းလေးနဲ့စဉ်းစားလိုက်မယ်နှာခေါင်းနဲ့ပါးစပ်နဲ့ဆိုရင်ဒီနှာခေါင်းကိုကင်ကြည့်လိုက်မယ်နှာခေါင်းအပြေကိုထွက်နေနှာခေါင်းကအထဲမှာဝင်နေလေနှာခေါင်းရဲ့အောက်မှာကျနေအဲ့တော့ဘေးလိုက်နေတာဆိုရင်နှာခေါင်းနဲ့ဒီနှာခေါင်းနဲ့တဲကြီးဖြစ်နေအဲ့တော့ဘာဖြစ်လဲနှာခေါင်းကြီးရဲ့ရှေ့ထွက်နေတော့ပုံကချိုးစားမှမှတော့ပုံကြီးပြတ်သွားတယ်အဲ့လိုတွေမဖြစ်ရအောင်ဒါအပြင်တစ်ပါးဝအတိုင်းကိုပဲစဉ်းစားကြည့်ရင်ရပြီဒါပခုံးရှိမယ်နော်အဲ့တော့နှာခေါင်းကနှာခေါင်းရဲ့အနောက်မှာရောက်နေရမယ်အဲ့တော့စောက်ဝိုင်းစပြီးတော့ဝိုင်းလိုက်တဲ့အချိုးစားလိုင်းဆိုရင်မြင်းချောင်းဆိုရင်လေးလိုင်းပေါ့အပိုင်းဆိုရင်၃ပိုင်းပေါ့အဲ့လိုပိုင်းလိုက်တယ်အဲ့ဒီအပိုင်းလေးတွေကညီနေရမှာတက်နေရမှာနှစ်ဖူးမှာကျင်းသွားလိုက်နှာခေါင်းထဲမှာကျဲသွားလိုက်အဲ့လိုမျိုးတွေဖြစ်နှာခေါင်းရရှိနှစ်ဖူးရကျဲအဲ့လိုဖြစ်သွားပါအဲ့ဒီအစအပိုင်းကလေးကမှန်နေရမှာစကလေးကမှန်ရင်မှားပြီနော်အဲ့တော့ဒီမျက်လုံးမှာလည်းဖေးလိုက်ပြီးနေတာဖြစ်တဲ့အတွက်မျက်လုံးရဲ့အနေထားကပြောင်းလဲသွားတယ်အများအားဖြင့်ဒီမျက်လုံးကြီးကိုဒီအတက်အနေထားကြီးတော်တော်ဆွဲတဲ့ခါမှာဖြစ်လဲဆိုတော့မျက်နှာကလည်းနေမျက်လုံးကမလှဲအဲ့တော့ပါလေကြောက်စရာကောင်းသွားတဲ့ယုံကြည်ထွက်လာတယ်အမလေးကျွန်တော်တို့ပုံတွေကဘယ်လိုလဲဖြစ်သွားလဲဆိုရည်စရာကောင်းသလိုကြောက်စရာကောင်းလို့ဖြစ်သွားတယ်ဒါပါလေအမှန်တရားအပြင်တဘာဝကိုမသိလို့
อาจจะเราปุ่งนี้ยิ้มสวยได้ขนาดไหนตีวีดีโอยิ้มสวยได้ครับปุ่งวิวเซนพีเลยแต่เราเดินหน้ามาเลยเนี่ยนะตามวิดีโอปุ่งนี้สวยเปล่าเลยทำผมเป็นเชื่อมเปล่าปีมาเต็มเปล่าปีมาเปลี่ยนสวยเปล่าไม่เชื่อมแน่สวยลุ่มยาวที่ปุ่งสวยวิดีโอไลฟ์วิคูยิ้มลุ่มย่อยไม่ตีวไลฟ์ไปกูได้มาแต่บอดี้เอาไม่ตีได้ด้วยอามาเรียมยาอีลุ่มยิ่งไหนมาเลยโอเคป่ะถ้าเราเจอเราดีเนี่ยนะชูซ่ายูนิโอเปล่าเปล่าปีแบบเปล่าเลยเราเนี่ยมาเลยทับวิดีโอที่ยังวิดีโอดีเนี่ยนะชูซ่าปุ่งดาโร่บาลีสุดลมเนี่ยน่ะชูซาซาบิจูไลเดปุ่งนี้สวยได้ขามาอาริชิมได้สุดอ๋อปัตมาอุโซอเซอันนี้เนี่ยฟัสเลียลูกคอยปัตมาอุโซอเลียอัลวาบ่ดาจันโรฟัสเลียอะคุณลูกใช้ชาบิวาบีสแกนเลียดูดีอัลวาเนี่ยเนี่ยที่ปุ่งอูเนเนลีปูบิโดตูร้าวมันว้าวสวยไหมพี่เห็นตัสเลียลูกคอยตัดดีอัลวาอะไรมาจ่ายปุ่งระปุ่งลงกูลงว่าตูร้าวไลบิโดจีสวยจ้าลูกไหมโอเคปะအခြေခံပကြီးလေးတွေတင်ကျင်နေလူပုံတူတွေတင်ကျင်နေဆိုရင်တော့ Facebook မှာကဲပကြီး MMC လို့ရိုက်ရှာပြီးတော့ page မှာလာအလို့ရပါပြီ20ရက်နေမှာတင်တာအစ်စ်စာမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ပညာဒါနဗီဒီယိုများကိုလည်း TikTok မှာအဆက်မပြတ်တင်သွားပါတော့မယ်နော်